ချိန်ကိုမိခဲ့သလိုကြွေချိန်ကိုမိခဲ့အိုးပဲမနှင်းစီရဲ့အယောင်ပြဲပြီးနန်းလေးကွယ်ကပျောက်သွားလဲစူတန်ကအနာကောင်းတော့မယ်ရမပေါက်ပွားစားမလဲမဝဲအချစ်ကလေးနဲ့ဘဝဒုက္ခမမြင်သမြင်အရွယ်လာခြင်းရင်လွယ်ပြီးပြန်မြင်တော့ခဲ့တဲ့မြတ်တာရေစုံမျောခဲ့တယ်